ทีนี้ก็တော့ကျွန်တော်တို့မိတ်ဆွေတို့အတွက်ဟိုပေါ့เนาะကိုယ်နဲ့တက်ဆိုင်နေဖြစ်စေမတက်ဆိုင်နေဖြစ်စေအဲကျွန်တော်ပြောတဲ့ရည်ရည်လေးတွေကိုဟိုမှတ်သားပေးထားပါတကယ်လို့ကိုယ်မှာအခက်အခဲရှိလာတဲ့အခါပြဿနာတခုခုရှိလာတဲ့အခါပြုလုပ်လို့ရပါတယ်အခုကတော့ကိုယ်နဲ့မဆိုင်ဘူးပေါ့เนาะနောက်တစ်ချိန်မှာကိုယ်နဲ့ဆိုင်ခြင်းနဲ့ဆိုင်လာနိုင်တယ်ပေါ့เนาะစနေနေ့တိုင်းစနေနေ့တိုင်းမှာဒီလိုရည်ရည်ကံကားလေးတွေพอပြပေးပါမယ်အဖမင်းနေကယတရားတွေလည်းပါလို့တခြားဆရာတွေရဲ့ယတရားတွေပြီးတော့ကျွန်တော်ယတရားတွေအကုန်လုံးပေါ့ဗျာစုပေါင်းဆက်ပေါင်းလိုရမယ်ရယတရားဟင်းအိုးကြီးပေါ့နာမည်တော့ပြောင်းပေးရမလို့ဖြစ်နေပြီเนาะကျွန်တော်အများအားပြောနေကြအတိုင်းပါပဲယတရားကြီးပဲလဲအာမခုပါနဲ့เนาะယတရားဆိုတာကံကောင်းပေမဲ့လူကညံမရှိဘူးဝိရိယမရှိဆိုရင်လည်းမရပါဘူးအဲ့တော့ကံညံဝိရိယသုံးခုစလုံးနဲ့ပူးပေါင်းပါတစ်ဖက်မှာကံနေနေတဲ့အခါကံလွဲချော်နေတဲ့အခါကံမကောင်းတဲ့အခါမှာပြုလုပ်ပါလူကလည်းကိုယ့်ရဲ့ဝိရိယနဲ့ဉာဏ်အားလေးစိုက်မယ်ဆိုလို့ရှိရင်ကျွန်တော်အောင်မြင်မှုရရှိမှာပါဘာပဲပြောကံဉာဏ်ဝိရိယ၃ခုပေါင်းစပ်မယ်ဆိုရင်တော့အောင်မြင်မှာပါเนาะအချုံနောင်နဲ့ပတ်သက်ပြီးတော့ဒီရည်ရည်လေးကကျွန်တော်အရင်တော့ပြောခဲ့ပါတယ်အချုံနောင်ကြနေတယ်ဆိုရင်ဈေးထဲမှာရှိနေတဲ့ကဏ္ဍအရှင်လေးတွေရှိတယ်ကဏ္ဍအရှင်လေးတွေကိုဈေးထဲမှာကဏ္ဍရောက်ပြီဆိုလို့ရှိရင်သူအရှင်ရောက်လာဘာလဲဆိုတော့ကဏ္ဍကကျွန်တော်အသေးရောက်ပြီဆိုလို့ရှိရင်အသားပုတ်သွားတယ်ကဏ္ဍရဲ့သဘောတဘာပါလေအဲ့တော့ခြေတွေလက်တွေကိုသူကကျိုးနေနေခြီးထားပြီးတော့ဈေးထဲမှာကဏ္ဍအရှင်လေးတွေရောင်းတာရှိတယ်။အဲ့ဒီကဏ္ဍလေးတွေကိုတော့ဝယ်ပြီးတော့ကျိုးခြီးပြီးတော့ဒီမြစ်တို့ချောင်းတို့မှာတော့လွတ်နော်အချုံတောင်နဲ့ပတ်သက်ပြီးတော့လွတ်ကင်းခြင်းပြောတာပေါ့နော်ဒါရည်ရည်တစ်ခုပေါ့ဈေးသွားတဲ့ခါကျရင်ကဏ္ဍလေးတွေကျိုးခြီးထားတာရှိတယ်လေနော်အရှင်တွေကျိုးခြီးထားတာရှိတယ်နော်အဲ့တော့အချုံတောင်နဲ့ပတ်သက်ပြီးလွတ်ချင်တယ်ဆိုရင်အဲ့ကဏ္ဍအရှင်လေးတွေကိုသူကျိုးခြီးထားတဲ့အချိန်ဝယ်လားအပြီးွားတဲ့ခါကျရင်ကဏ္ဍနေပျော်မွေ့နေတဲ့ကျွန်တော်ဒီကံတို့ချောင်းတို့ထဲကိုအဲ့ကဏ္ဍကိုကျွန်တော်တို့သူ့ကြိုးလေးတွေကိုဖြီးပြီးတော့ရေထဲကိုလွှတ်လိုက်ပြီးွားရင်ကိုယ့်ရဲ့အချုပ်လွှတ်စေခြင်းနဲ့လူရဲ့နာမည်နော်သူလည်းအမြန်ဆုံးအချုပ်လုပ်ကင်းပါစေပြောပြီးတော့ဆုတောင်းဒါဟာကံကံကြီးအကျိုးကိုမျှော်မှန်းပြီးတော့လုပ်တဲ့ရည်ရည်ဖြစ်ပါတယ်သူများအချုပ်နှောင်ကြနေတဲ့အခါမှာကိုယ်ကလည်းလွှတ်ပေးတဲ့အတွက်ကြောင့်မို့ကိုယ်လည်းဒီချုပ်နှောင်ကလွတ်ချင်တယ်ဆိုတဲ့သဘောပေါ့နော်တနည်းအားဖြင့်ပြောမယ်ဆိုရင်ကံကံကြီးအကျိုးကိုမျှော်ကိုပြီးတော့လုပ်တဲ့ရည်ရည်ပေါ့ဗျာနော်အဲ့ဒါလေးပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရတယ်။အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်ပေးနေကြရည်ရည်အတိုင်းပဲမနော်။တံပြာသီးကိုကျွန်တော်တို့အားလုံးပေါင်းကျွန်တော်တို့ခုနှစ်လုံးတံပြာသီးခုနှစ်လုံးပါ။နှငယ်လေးတွေရေးပါ။နှငယ်ကိုထုံးနဲ့ပဲရေးရေးဘောပဲနဲ့ပဲရေးရေးတံပြာသီးပေါ်မှာနှငယ်ရေးပါ။အဲရေးပြီးသွားပြီဆိုလို့ရှိရင်တံပြာသီးတွေကိုကျွန်တော်ကြွေပကံဗျားထဲကိုထည့်လိုက်ပါ။နော်တံပြာသီးခုနှစ်လုံးကိုကြွေပကံဗျားထဲကိုထည့်ပါ။ပြီးရင်အပေါ်ကနေကျွန်တော်စားပေါ့။စားဆိုအိုင်ယိုဒင်းစားတစ်ထုပ်နှစ်ထုပ်တံပြာသီးတွေဖုံးထားတဲ့အထိနော်တထုံနဲ့ဖုံးနေဆိုရင်လည်းဖုံးနေပေါ့နော်တထုံနဲ့မဖုံးဆိုရင်လည်းနှစ်ထုပ်ပေါ့နော်ပြီးွားတဲ့ခါကျရင်ကျွန်တော်တို့ဘေးပတ်ပတ်လည်မှာကျွန်တော်လက်ဖက်ကိုလုံးလက်ဖက်ဆိုတာဈေးထဲမှာ30သား30သား20သားလောက်ဆိုရပါပြီနော်လက်ဖက်အသားကြီးပဲဈေးထဲမှာရောင်းတယ်နော်ဒီလိုနှက်ထားပြီးတာလက်ဖက်ဖို့လက်ဖက်အရွက်အသားအကျန်းဘယ်လိုခေါ်မလဲလက်ဖက်ကျန်းခေါ်မလားနော်အဲ့ဒါလေးတွေကိုဈေးမှာ30သား20သားလောက်ဝယ်ပြီးလက်ဖက်လေးတွေကိုလက်လေးနဲ့လုံလုံးဆိုတာကွန်ဒီစိတ်လောက်အလုံးပေါ့နော်ကွန်ဒီစိတ်လောက်လုံးအရန်တီးတာလည်းမဟုတ်ကွန်ဒီစိတ်လောက်လုံးလေးကိုလုံးပြီးတော့ကျွေးပကံပြားနှကန်းဝပပတ်လေကိုအဲ့ဒီလက်ဖက်ကိုလုံးတင်ပြီးတော့ခလဲမှာဖြစ်နိုင်တယ်ဆိုရင်တော့ဖျောင်းနိုင်အနီရောင်စိုက်စေခြင်းတယ်နော်ဖျောင်းနိုင်အနီရောင်လေးစိုက်ဖျောင်းနိုင်အနီရောင်ဝယ်ရခက်တယ်ဆိုရင်လည်းရိုးရိုးဖျောင်းနိုင်မယ်စိုက်နော်အဲ့ဒီစားပုံအလေတဲ့တဲ့မှာဖျောင်းနိုင်လေးမီးထုံးပြီးတော့ကိုအချုပ်နောင်ကျနေတဲ့ကိုရဲ့တက်ဆိုင်တဲ့သူပေါ့နော်အမြန်ဆုံးလုတ်ကင်းပါစေဒီဖျားမီးကိုလေမျက်စောဖျားကိုလှူဒန်းနေပေါ့နော်မျက်စောဖျားကိုအလင်းတိုင်လှူဒန်းနေဒီလိုလှူဒန်းရတဲ့အတွက်ကြောင့်မို့အခုအချုံနှောင်ကြနေတဲ့ကျမရဲ့ဘယ်သူပဲပါပေါ့နော်အမြန်ဆုံးလုတ်ကင်းပါစေစတဲ့ဖြစ်ပေါ့နော်ဒီလိုလေးတွေပြောပြီးတော့လုပ်မယ်ဆိုရင်လုပ်လို့ရပါတယ်အဲ့တော့အချုံနှောင်နဲ့ပတ်သက်တဲ့ရည်ရည်တစ်ခုပေါ့ဗျာတစ်ခုကတော့ဈေးထဲသွားမယ်ဈေးထဲမှာကျွန်တော်ကဏ္ဍလေးတွေကိုအမြဲတမ်းသူတို့ကဘရော့မအသေးမရောသူတို့ခြေနဲ့တီးဝိုင်းတော့တမျိုးပေါ့ဗျာကဏ္ဍဆိုတော့အမြဲတမ်းအရှင်ရောင်းတယ်နော်သူကဏ္ဍရဲ့ခြေလေးလက်တွေကိုသူတို့ဒီကျွန်တော်ကြိုးချီထားတယ်အရှင်ပြီးဒီလက်ထည့်ထားတယ်ဘာလို့ဆိုကဏ္ဍရှင်မချက်မချို့မအိုးအသေးကိုချက်ရင်ကဏ္ဍတိတ်စားမကောင်းဘူးလေနော်အဲ့တော့ကဏ္ဍကိုနိုင်တလောက်ပေါ့ဗျာတကောင်နိုင်တော့လဲတကောင်ပေါ့နှစ်ကောင်နိုင်တော့လဲနှစ်ကောင်ပေါ့နော်အဲ့ခြေထားတဲ့ကဏ္ဍလေးကိုယူပြီးတော့ရေထဲကိုထည့်ထားပေါ့နော်တော်တော်ကိုလက်ထည့်ရောက်မသေးနေဦးမယ်နော်အိမ်ရောက်တယ်နဲ့ရေထဲကိုထည့်ကိုအားတဲ့အခါကျမှပဲကဏ္ဍလေးတွေကိုဒီချောင်းတို့မြောင်းတို့မှာသွားပြီးတော့သူ့ရဲ့ကျိုးလေးတို့ဖြီးပြီးတော့လွတ်ပေးလိုက်เนาะဒီကဏ္ဍလွတ်လို့ပဲအဲကျွန်မအခုအချုပ်ကြနေတဲ့ဘဒူကိုခင်မွန်ကိုတာကိုဦးလေးအခုသူကိုတာစားရဖြစ်ပေါ့ဗျာဒီလိုမျိုးလေးစုတောင်းမယ်ဆိုစုတောင်းလို့ရပါတယ်လို့အဲ့တော့ကိုနဲ့ဆိုင်နေဖြစ်စီမဆိုင်နေဖြစ်စီမှတ်ထားပေါ့ဗျာเนาะတော့ကိုနဲ့ဆိုင်လာတဲ့အခါကျရင်အတုံးပြုလို့ရတာပေါ့ဒါမှမဟုတ်ကိုအမိတ်ဆွေတွေထဲမှာအခက်အခဲဖြစ်နေတယ်ဆိုရင်လည်းပေးလို့ရတာပေါ့ဗျာเนาะ
ตรงน้องเยรียรีมายสุมีเดียดูว่าพี่เรียนเสียงเปียโนเลือดยาเลยที่ลูกพี่เนี่ยดีเยรียรีเลือดเลยที่ลูกพี่เนี่ยดีเยรียรีเลือดเลยอะไรเนี่ยเส้นที่ต่อเลยข้าเจ้าเลยพี่เรียนมีเสียงมันรู้เพราะฉะนั้นก็งงเอาไปเนาะเขาบอกว่าอารมณ์เองก็เส้นเนี่ยจะมาชนะจะมาดีที่นี่อันนี้จะจะน้องคงสตาร์ทไว้